Digni Kipma Kaba Anna Che Pyan meditation so be the Kamata Atobe Asenari and Nanganama Mave Lina Chendongi nature. When I am a meditation, Jinangamala meditation is so good. Meditation the landing at Kukama, popular Chenda, your. Every meditation they have values and a loja, you will get how you do. The Chora meditation loga. And the Awoga Chulu be the labor level, Yamo pupil so that a no knowledge you generate out of the Bugu, she the low. The Chora say PC mood and Leo Makana, say PC mood and Leocha Dwasinia. Say Nendamu Yayo, you will be a meditation of Janari. No. She was a chimney to go. To the Tamatha Sura Bale, Vipadana Sura Bale, meditation Sura Kamatha and Lodi, Tamatha, Vipadana, Chinsen, the new Quapiani. This is a long Nakua, Burabada, a time was my own, Burabada Mahode. Kamatha, I will say when Zare, Boguri, a time was my own. Ludiya needed Sagalon Nakuchite, Tamatha, Vipadana. Though the Tamatha Sura, Beluchia, Vipadana Sura, Beluchia, look, do they think on you, Matime? Mimi lonely meditation, the Tamatha meditation, la Vipadana meditation, la Sura, Lekwaja, think how much the lane. Ever Dinakuha. Shin Lin Gwaya Titabo Malo Apola. No other. Good chin, Kamata, no meditation, Tamatana, Vipadana. I was saying, Jabja, she was a Tamatha Sura, Bale Sura, Tivo. Tamatha Sura is a long day. Something Jimbet Tayanya Yin that Dwa on Tulu Chen take a Yin that Sage. The Niajan Joma solution say ye young Kande Mugu Yin that Sage. Lurima Sagema excitement so that say ye low shamu young Kamuri she died. Sedaji. No option a segment ye woman. Yaya Kata. Don't option Yaya Kata. More option look. Malodena, Lodena, Quachamati, Malodena, Lodena, Malo Pusure, Kamala, Seka Yaya Kata. Era Ditawa, the Ari, Setema, all illusions, say Lia, Yintenina, Yaya Kata. Every young candy that sick legal Yinga of Chin, the Matabo. The Jamu Changa Yama Niwarana Tame Seku Peso Tame, Kudu say Machia on so big tale Niwarana Tiago. The lady Yin that Swasi that it had the matter jump the metal. The Matasura say Tema Guduri Chimana on so big tare Niverna Diarigo, Yinga on the bed, Sunny that she did, Dialo, Jerusalem. And at the Mata. Vipadana Surajano, we Sura Turu Chaja Padana, Chita de Minda de Tamamye is in Mahogany, Turu Chaja Chita Minda Lade, Blue Tucharo,
ခါတိုင်းမြင်တဲ့အခါကျတော့ကိုပိုင်တယ်ဘာဘဝငါပိုင်တယ်လို့မမြင်ဘူးလားမှန်ပါဗျာအေးလူဘဝကြီးကိုလည်းချမ်းသာတယ်လို့မမြင်ဘူးလားမှန်ပါဗျာမြင်တယ်ကိုစင်ထာဝရမြဲနေတယ်လို့မစင်စားမိလို့ရှိရင်ကိုမြဲနေတယ်အရာခတ်သိမ်းဟာမြဲနေတယ်လို့စိတ်ထဲမှာထင်တယ်ဆိုလိုတာကမြဲတယ်လို့မြင်တယ်ချမ်းသာတယ်လို့မြင်တယ်ကိုပိုင်တယ်လို့မြင်တယ်အဲ့ဒီအမြင်တွေကတာမန်မြင်ရောမြင်စဉ်မှားရွံ့တဲ့အမြင်တွေအဲ့ဒီအမြင်တွေကထူးပြီးတော့ထိုအမြင်မျိုးနဲ့ဆန်းကျင်ပြီးတော့မမြဲဘူးဆိုတာတွေမြင်လာတယ်တကယ်ချမ်းသာမဟုတ်ဘူးဆင်းရဲဆိုတဲ့သဘောတရားတွေမြင်လာတယ်ကိုမပိုင်ဘူးဆိုတာတွေကိုမြင်လာတယ်အသေးစိတ်အဲ့ဒီလိုမြင်လာတဲ့အသိဉာဏ်ကိုဝိပဿနာလို့ခေါ်တာနော်မမြဲတဲ့သဘောဆင်းရဲတဲ့သဘောစိုးမပိုင်တဲ့သဘောဒီလက္ခဏာ၃ရပ်နဲ့ဆက်ပြီးတော့ရှုမြင်တတ်တဲ့ကြည့်ထက်မြင်တတ်တဲ့အသိဉာဏ်ကိုဝိပဿနာလို့ခေါ်တယ်အဲ့တော့စိတ်ရောက်ရခတ်နေတာကိုငြိမ်သွားအောင်သမထကျင့်စဉ်ဆိုတာလည်းကျင့်တယ်ထူးခြားတဲ့အမြင်မရှိဘဲနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ဆိုတာမဖြစ်နိုင်ဘူးထူးခြားတဲ့အမြင်တစ်ခုကိုရဖို့ရအတွက်ဝိပဿနာကျင့်စဉ်ဆိုတာကိုလည်းကျင့်ရတယ်သို့တော့ဒီနှစ်ခုဟာအာယုံချင်းမတူဘူးတဲ့စိတ်အခြေပြုတဲ့နေရာချင်းမတူဘူးစိတ်ရဲ့အာယုံကို object လို့ခေါ်တယ် object ချင်းမတူဘူးလို့ပြောတာနော်သမထရဲ့အာယုံကအပေါ်ယံပြည့်ညက်လူတွေအမြည်တက်ထားတဲ့အတိုင်းပေါ်မှာစိတ်ကိုငြိမ်အောင်လုပ်ထားတယ်ဆိုလိုတာကပညာကိုအာရုံပြုတယ်ပညာဆိုတာအမှန်တရားတော့မဟုတ်ဘူးဥပမာမဲ့လူတွေကဒါအဖြူလို့သတ်မှတ်ထားရင်ဒီအဖြူပဲအနီလို့သတ်မှတ်ထားရင်အနီအဝါလို့သတ်မှတ်ထားတာကိုအဝါအညိုရောင်လို့သတ်မှတ်ထားရင်အညိုဟောကာလာနဲ့ပတ်သက်ပြီးလူတွေအများစု general consensus လို့အများကအတိမတ်ပြုလက်ခံထားတဲ့အပေါ်မှာအခြေပြုပြီးစိတ်ကလေးငြိမ်အောင်လုပ်တယ်လောကမှာကြီးကျယ်တဲ့ဓာတ်ကြီး၄ပါးအင်အားစုကြီး၄ခုမြေရေလေမိဓာတ်ကြီး၄ပါးအဲ့ဒီမြေကိုအာယုပြုပြီးတော့ပထဝီကတိုင်းလို့ခေါ်တာပေါ့မြေဆိုတဲ့အမည်ဖြစ်တဲ့သဘောပေါ်မှာအခြေစိုက်ပြီးတော့စိတ်တည်ငြိမ်အောင်လုပ်တယ်ဒါပထဝီကတိုင်းရှုတယ်လို့ခေါ်တယ်ရေဆိုတဲ့အမည်ဖြစ်တဲ့ပုံမှာအခြေပြုပြီးတော့စိတ်ကိုငြိမ်သက်အောင်ကြိုးစားတယ်လေးပေါ်မှာအမည်ပြုပြီးတော့လေးပေါ်မှာစိတ်ကိုစိုက်ထားပြီးတော့လေရဲ့တိုက်ခတ်လှုပ်ရှားမှုပေါ်မှာစိတ်ကိုစိုက်ထားပြီးတော့စိတ်တည်ငြိမ်အောင်လုပ်တယ်ရေပြင်ပေါ်မှာစိတ်ကိုတည်ငြိမ်အောင်ထားပြီးတော့စိတ်ကိုတည်ငြိမ်အောင်ကြိုးစားတာဟောမြေရေလေမိတစ်ခုခုစိတ်ကိုငြိမ်အောင်အခြေပြုထားတဲ့ဓာတ်ကြီးလေးပါအဲ့ဒီဓာတ်ကြီးလေးပါအသွင်ကဏ္ဍလေးကိုအာရုံပြုပြီးတော့စိတ်ကိုငြိမ်သက်အောင်လုပ်တယ်ဒါဝိပဿနာသမထကျင့်စဉ်ဟာဒီလိုလားသမထကိုအလေးနဲ့မသိတဲ့ပုဂ္ဂိုလ်တွေကျတော့ဘာဖြစ်တော့ဆိုရင်ပတိလေးစိတ်ပြီးတော့ဒီနေ့ကိုအရဟံဂုံတော်10ပတ်ပတိပတ်အာယုံပြုပြီးတော့ပတိလေးပတ်နေတာကိုပဲသမထလို့ခေါ်နေကြတယ်နော်ပတိပတ်ကလေးစိတ်နေတာကိုသမထလို့ခေါ်တယ်ဂါထာတွေရွတ်နေတာကိုသမထလို့ခေါ်နေကြတယ်သူတို့ရောစိတ်ငြိမ်သက်မှုကိုမပေးနိုင်ဘူးလားဆိုပေးနိုင်တဲ့လောက်တော့ပေးပါတယ်ဒါပေမဲ့
တကယ်မှန်ကန်တဲ့ systematically ပေါ့တကယ်စနစ်တကျသမထချင်းစဉ်တစ်ခုကိုကျင့်ဖို့လို့တချို့ကလည်းသမထနဲ့နိဗ္ဗာန်မရောက်ဘူးသမထမကျင့်ကောင်းဘူးလို့ဆိုလို့ပြောတာမျိုးတွေလည်းရှိတယ်အမှန်ကတော့သမထလည်းဘုရားဟောထားတာကျင့်ကောင်းပါကျင့်ရတယ်မြတ်စွာဘုရားကိုယ်တိုင်လည်းသမထအကျင့်ကျင့်တာပဲသမထလည်းကျင့်ရမှာပဲဝိပဿနာလည်းကျင့်ရမှာပဲဒီလမ်းစဉ်နှစ်ခုစလုံးကိုမြတ်စွာဘုရားကလက်ခံပြီးတော့ကျင့်သုံးတယ်သို့တော်ရွေချက်မှန်ရအခုဒီကဂါထာရွတ်ပြီးတော့ပရိစိတ်နေတာကိုသမထလို့ဆိုတော့သမထရဲ့ခုံဟာသေးသိမ့်နေတယ်သမထခုံကအမှန်တန်သေးသိမ့်သွားသမထဆိုတာအစစ်မြင့်နေတာအစစ်မြင့်တဲ့သမာဓိကျင့်စဉ်တစ်ခုပဲမြတ်စွာဘုရားကိုယ်တိုင်ကဘာဝိတ္တပပွားများအထောက်ရမယ်တရားနှမျိုးတဲ့အဲ့တရားနှမျိုးဆိုတာဘာလို့ဆိုရင်သမထနဲ့ဝိပဿနာဒီလိုဟောတာနော်သမထနဲ့ဝိပဿနာအဲ့တော့သမထကျင့်စဉ်တစ်ခုကိုကျင့်ပြီးဆိုလို့ရှိရင်ခုနကပြောရတဲ့ပညာအာယုန်တစ်ခုခုပေါ်မှာအခြေပြုရပရမတ်အာယုန်ပေါ်မှာအခြေပြုတာမဟုတ်ဘူးပညာပေါ်မှာအခြေပြုတယ်ဓာတ်ကြီး၄ပါးပေါ်မှာအခြေပြုလို့လည်းရတယ်ကာလလို့ခေါ်တဲ့အဆင်းရောင်၄မျိုးပေါ်မှာအခြေပြုလို့ရတယ်အာကာသလို့ခေါ်တဲ့ space ၄ဟာပြင်ဟိုလည်းအခြေပြုလို့ရတယ်အာလောကလို့ခေါ်တဲ့အလင်းရောင်ပေါ်မှာလည်းအခြေပြုလို့ရတယ်ဒါကတိုင်းခေါ်အဲ့ဒီကတိနာ object တွေပေါ်မှာအခြေပြုပြီးတော့သမထချင်းစဉ်တစ်ခုရှင်းလို့ရတယ်တော့မဟုတ်လို့ရှိရင်လူတိုင်းက24နာရီအသက်ရှူနေကြတာဖြစ်သောကြောင့်မိမိနှာခေါင်းကထွက်နေတဲ့ထွက်လေဝင်လေကိုအခြေပြုပြီးတော့လည်းသမထချင်းစဉ်တစ်ခုကျင့်လို့ရတယ်ခဏဘုရားကုံတော်ပွားပြီးသမထချင်းစဉ်ကိုကျင့်လို့မရဘူးလားဆိုရသို့တော့ဇံရနိုင်လောက်အောင်မဖြစ်ဘူးဘာဖြစ်လို့မဖြစ်ဘုရားကုံတော်ဆိုတာအလွန်လေးနဲ့ဂုဏ်တော်ကိုမရောက်ဘဲနဲ့အရဟံဘုရားကုံတော်ကိုအာယုံမရောက်ဘဲနဲ့စလုံးပေါ်မှာပဲသို့မဟုတ်ပတိလုံးပေါ်မှာပဲဆက်ရောက်နေလို့ရှိရင်တော့ဒါဘုရားနုတ္တိလို့ခေါ်ဖို့တောင်မှပဲအပြည့်ဝခေါ်ဖို့ခက်တယ်ပေါ့နော်ညသောအပြင်အရဟံဆိုတာဘာမှမသိဘူးသိုးနေတယ်သိုးပြီးရင်တစ်ထောင်ပြည့်အောင်စိတ်နဲ့ဆိုအရဟံတစ်ထောင်ပြည့်အောင်ဆိုတယ်ဘာနဲ့သတ္တုတွေလို့ဆိုမန္တရရွတ်နေတာနဲ့သတ္တုပေါ့အကျိုးမရှိဘူးလို့ပြောတာမဟုတ်ဘူးသမထချင်းစဉ်အစစ်မဟုတ်ဘူးပြနော်အကျိုးမရှိတာမဟုတ်လုံးတော့အကျိုးကတော့ရှိတယ်လုံးဝမရှိဘူးတော့မဟုတ်ဘူးသို့တော့စနစ်တကျလုံးသင့်တယ်ပေါ့အရဟံဂုဏ်တော်ကိုသမထချင်းစဉ်တစ်ခုအနေနဲ့ကျင့်မယ်ဆိုလို့ရှိရင်တကယ်ကိုထိုဂုဏ်တော်ရဲ့အလေးအနက်နားလည်အရဟံကိလေသာခတ်သိမ်းကိုဖယ်ရှားပြီးသောမြတ်စွာဘုရားလို့ဆိုတဲ့အဓိပ္ပာယ်ကိုအာရုံပြုချင်လို့ရှိရင်ငါမှာလောဘဆိုတာလည်းရှိတယ်ဒေါသဆိုတာလည်းရှိတယ်မောဟဆိုတာလည်းရှိတယ်မာမနာတွေဆိုတာလည်းရှိတယ်ငါမြတ်စွာဘုရားမှာလောဘဆိုတာလည်းလုံးဝမရှိဘူးဒေါသဆိုတာလည်းလုံးဝမရှိဘူးမာမနာစားတဲ့ကိလေသာတွေဆိုတာလည်းလုံးဝမရှိဘူးကိလေသာခတ်သိမ်းလို့ဖယ်ရှားပြီးထားပါလားကုသဏမှာလောဘဖြစ်တာဒေါသဖြစ်တာမောဟဖြစ်တာတွေကိုအာရုံပြုပြီးမြတ်စွာဘုရားမှာဒါမျိုးမရှိဘူးဆိုပြီးတော့အာရုံပြုမယ်ဆိုရင်ကိလေသာဆိုတာဒီဖယ်ရှားပြီးပြီဆိုတဲ့ဒိဋ္ဌိပေါ်လာအဲ့ဒါပေါ်လာပြီးတော့မြတ်စွာဘုရားရဲ့ဂုဏ်တော်ထဲမှာပဲစိတ်ကထပ်တလဲလဲဖြစ်နေရအဲ့ဒါလို့စိတ်အစဉ်ကထပ်တလဲလဲဂုဏ်တော်ထဲမှာရောက်ပြီးတော့တစ်ချိန်မကနှစ်ချိန်မကအချိန်ချင်းတဏှာယူဖြစ်စေနှစ်နာရီဖြစ်စေဂုဏ်တော်ထဲမှာပဲစိတ်ကရောက်နေရအဲ့ဒါလို့ရောက်နေမှဘုရားနဲ့တည်းအဲ့ဒါလို့မဟုတ်ဘဲနဲ့ပတိလုံးကလေးပဲ6666နဲ့လောက်ပြီးတော့တကယ်နေမယ်ဆိုလို့ရှိရင်
ပတိလုံးမဲ့စိတ်ကရောက်နေမယ်သို့မဟုတ်ဘယ်နှပတ်ပြည့်ပြီးလဲအပတ်ပြည့်ဖို့စိတ်ကစောနေတယ်ဆိုလို့ရှိရင်အရင်အတွက်ခဏန်းဒီပေါ်ရောက်ဘုရားကုံတော်ပေါ်မရောက်ဘူးစိတ်အဲ့တော့ခဏန်းပေါ်အာယုပြုပြီးတော့နေလို့ရှိရင်ဘုရားကုံအာယုပြုတယ်ဆိုတာမဖြစ်နိုင်ဘူးဒါကကိုယ်စဉ်းရင်စဉ်းစားကြည့်ပေါ့ကိုယ်ပရိစိတ်နေတာဟာဘုရားကုံတော်ပေါ်အာယုရောက်ခဲ့လားသို့မဟုတ်ပတိလုံးပေါ်အာယုရောက်နေတာလားသို့မဟုတ်စလုံးပေါ်မှာအာယုရောက်နေတာလားဆိုတာစဉ်းစားကြည့်ပေါ့တကယ်ခုံတော်လို့ဆိုတာအည်အသွေးကိုခေါ်တာမြတ်စွာဘုရားရဲ့တကယ်ထူးခြားတဲ့အည်အသွေးတွေပေါ်မှာအာယုရောက်နေမှစိတ်ထဲမှာကြည်နူးပြီးတော့ပီတိဖြစ်လာအဲ့ဒီလိုဖြစ်လာတာဗုဒ္ဓဘာသာအဲ့ဒီလိုမဟုတ်လို့ရှိရင်အရဟံသမ္မာသမ္ဗုဒ္ဓနဲ့ဆုံးနေလို့ရှိရင်ဘာနဲ့တူလို့ဆိုရင်မန္တရားရွတ်နေတာနဲ့တူတယ်မန္တရားရွတ်ထားတွေကလည်းပဲသူ့ဟာနဲ့သူထိုက်တဲ့လောက်တော့အကျိုးရှိကောင်းရှိနိုင်တယ်ပေါ့သို့တော့အလွန်ပြည့်လွယ်တယ်အလွန်အဆင့်တန်းနေတယ်ပေါ့ဒါတွေကအဲ့ဒါတွေကိုသမထလို့တောင်ခေါ်ဖို့မကောင်းတဲ့အရာတွေပေါ့အဲ့ဒါတွေနဲ့တွဲပြီးတော့သမထနာမည်ပြည့်နေတယ်လို့ဖြစ်တယ်ပေါ့အဲ့တော့သမထကျင့်စဉ်ကိုစနစ်တကျကျင့်ရင်ပြီဆိုလို့ရှိရင်ကတိုင်းကိုအာရုံပြုမှလားသို့မဟုတ်ထွက်လေဝင်လေကိုအာရုံပြုပြီးတော့ကျင့်မှလားတစ်ခုခုရွေးရဘယ်ကျင့်စဉ်နဲ့ကျင့်တော့မယ်ဆိုရင်နံပါတ်1ကိုကျင့်သီလဆောက်တည်ရကိုကျင့်သီလဆောက်တည်ရကိုကျင့်တရားမကောင်းတဲ့ပုဂ္ဂိုလ်ဟာစိတ်ကလေးကိုအာရုံတစ်ခုတည်းထားဖို့ကြိုးစားတာနဲ့တပြိုင်နက်ပုံရိပ်ကြီးမြောက်များစွာစိတ်ထဲမှာတိုးဝင်လာတယ်အဲ့ဒါနဲ့ပဲသမထဒီတမာတိဆိုဘယ်လိုမှမရနိုင်ပါဘူးနော်ကိုမလို့ခြင်းနဲ့ပုံရိပ်ကြီးကမျက်စိထဲမှာစိတ်ထဲမှာပေါ်လာတတ်တယ်တဲ့အဲ့ဒီပုံရိပ်ကြီးမပေါ်ရအောင်စိတ်အစဉ်လေးကြည်နူးပြီးတော့စိတ်ချမ်းသာမှုရအောင်မလုပ်အောင်ကိုချင်းတရားကိုကောင်းအရင်ဆောက်ကြည့်ရလူဆိုလို့ရှိရင်၅ပါးသီလကိုပြန်ပြီးတော့ဆောက်ကြည့်ရမယ်ဆောက်ကြည့်ပြီးတဲ့အခါသီလကိုဆင်ញင်လိုက်ပါဏာတိပါဒကိုလည်းငါလုံယုံတယ်ခုချိန်ကစပြီးငါဘယ်ကောင်းမှတတ်ထားတာမရှိဘူးပါဏာတိပါဒသူများအတက်ကတတ်ခြင်းကငါရှောင်ထားတယ်ဒီတိတ်ခါဘုံလည်းငါမှပြည့်စုံနေတယ်လို့စဉ်းစားကြည့်ပထမဆုံးတွေးရအဲ့ဒါလေးတွေအရင်တွေးအတေညာဒါနသူများပစ္စည်းဥစ္စာကိုလည်းငါမခိုးဘူးငါသိစင်ကျဲနေတယ်ကာမတုမိစ္ဆာစာရသူတော်ဘာသားများကိုလည်းစိတ်နဲ့တောင်မပြစ်မှားဘူးသိစိတ်စင်ကျဲနေတယ်လိမ့်လီတဲ့စကားကိုလည်းငါမပြောဘူးမူလာဝါဒလည်းစင်ကျဲနေတယ်သူရာနေတွေကတေရဲ့ဘီယာကာစဘာတခုမှငါမတော့ဘူးဟောဒါလည်းငါပြည့်စုံတယ်ကိုယ်တိလာလေးကိုတွေးလိုက်တာနဲ့တကယ်နဲ့ဘာဖြစ်တယ်စိတ်ကလေးကချီနူးလာစိတ်ကလေးချီနူးလာအဲ့ဒီချီနူးလာတဲ့စိတ်ကလေးကိုခုနကကိုအားထုတ်မဲ့သမထ object ပေါ်မှာပယ်ဆောင်ပြီးတော့သွားရမယ်အဲ့ဒါလေးနဲ့သွားအဲ့ဒါလိုမဟုတ်ဘဲနဲ့ကိုချင်းသီလကိုဆောက်တည်မှုမပြုဘဲနဲ့ဒီတိုင်းသွားလို့ရှိရင်ဘာတွေဖြစ်လာတော့လို့ဆိုစိတ်ကခဏမငြိမ်ဘူးကိုလုတ်ခဲ့တာတွေပြန်မြင်နေစိတ်ခဏမငြိမ်ကိုမဟုတ်တာတွေပြန်ပြီးတော့မြင်လာတဲ့အခါစိတ်ထဲမှာပုံရိပ်ကြီးတွေပေါ်လာလို့အမာတိတရားမရနိုင်ဘူးတဲ့ကိုမရနိုင်ဘူးကိုမမြင်ရင်တဲ့အာယုန်တွေကအတင်းထိုးဝင်လာတတ်တယ်ဒါကြောင့်မို့မြတ်စွာဘုရားကသီလံအဝိပတိတာရယကိုချင်းသီလဟာစိတ်နှလုံးကြည်တာဖို့အတွက်လုပ်ရတယ်စိတ်နှလုံးကြည်တာဖို့ဆိုတာသိအရေးကြီးတယ်ပေါ့အဲ့ဒါကြောင့်မို့ကိုချင်းသီလကိုအရင်မြတ်စွာဘုရားကသမထချင်းစဉ်ဖြစ်ဖြစ်ဝိပဿနာချင်းစဉ်ဖြစ်ဖြစ်ကျင့်တော့မယ်ဆိုလို့ရှိရင်သီလေပဋိဋ္ဌာယကိုချင်းတရားပေါ်မှာယက်တည်နိုင်အောင်ကြိုးစားပါဇ
Yahanari solution, Nayana said, Konadero, they have you, Pian, Vira, Tanshan on. Go, Pubian Vira. Mamma, you love me there. Julo, Poppy, that they have you, Machine here. Kuchin Pila, Chusen on, Josiah. Josiah be there, Kajarama, Sechi Numu Shep. Kuchin Pila, I will give you, Sechi Numu, ya, no. Don't be so Rama, any Chinumu Ligu, Chikan Lido, the Meta Ayon the crew, they do I am, Tasate, to the soul. And the shoes are looking at him, Malo Pen, Kauta Vigo, Kamatan out Thailand solution. Pinjin says in Malolution, on me and Musa, Malo. Of your Muslim, did you have a beyond? Kaminche and Dama Pian and Hola. Tipping needed using need a good child of Mapina. Salpuman, Piana, Sayar, and Yitan, and Lower. Shoes are lower, local. Could ever the art of the solution? Could let Tanshina Kuchin te ya tanshena chi Kuku tanshiri along low bibi Surekama Kuchin te ya wama along bibi Sigleha Chidula bi soma alago satina Eri chayma jaraga announcement di Paula lotion Kanai shi on Baloa de se Kuku Piao Sumi Taba Dagaro Chaka Searigani Champe de Sakataku And then the good John Lareka, you are chopped at John Lareka Jaro. Could look at the Lanaku, my Oman Chilla, Masons are Yago. Edilu Mache on Paluta, Kokana Kuji, Piano, flew like. Flew Tali, the Zonogo and the Chile. Wama Movena Via Lutaraji, or Tuidoya. And no trade illusion yet in that city good than a young. Say for that. Kilo train the music, Holo train the music. And on Mangane, a twiggle in a tubby or say Ari and cheap beyond a little bit, no? Never do a Gavanata move. Looking low at the case at the Gua Baron losing. The Catalan. No, my sounds even it. To not only you give mommy and you chit at it, so swim me and you chit at it. Edilu so swim me, Talo Shen, never Tajiga, now she chit at it, Tajamulo. Again, ya do not only so swim me, Lucy, when Chava, Grova, Cosy. Tilo Gro, one Chala Chen Aji, Cosy Tema, didn't tell me that you are not. Since I like how building a no tabby. Say, do you like vessel? They have a to Chinumu, ya. Tanayachi say, Amayahu, Chow say, Amayahu, say, Tincha say, Arimachipu. Error say, yet, Tincha Muru, she lay all 90 young, nothing like that, no one made that, but I just change so. Erido Anapana so that Kelly will need a crew. You had the Sunday night in the car, the shoe need a chitter. Dalia sharp up to see Maho from Luran, go by and in a she may time. Eddie go by she need Io Liverma, a chain beauty of the Hutchins and the cool chinchi. The Vanata cool chins and the cool chin. Eddie Anapana so the chins and the crew are. The Mata Popo Yo Pipalution, the Kamazangolea say 9, Dudia Zangolea say 9, Tadia Zanglea, the Sota Zanglea. Solora Zan Alo Yang, no? Anapana Zan Alo Yang. Gorma yes of Yai allow no daughter be a dear Chommy Balloon or Mamanga lands and the light video.
ခန္ဓာကိုယ်ပင်မခံပြီးတော့ကျင့်ခဲ့တာအဲ့ဒီကျင့်နေတဲ့အကျင့်တွေကမှားတယ်နောက်ဆုံးမှန်ကန်တဲ့လမ်းစဉ်ကိုတွေ့ပြီးတော့ကျင့်တဲ့အခါဘာကမ္မထာအထုတ်တုံးလို့မင်းရင်အာနာပါနကမ္မထာအထုတ်တယ်ဘုရားအလောင်းတော်အထုတ်ခဲ့တဲ့ကမ္မထာအာယုံဟာဘာလို့ဆိုထွက်လေဝင်လေပါဘုရားဖြစ်ဖို့ကျင့်တဲ့အကျင့်ဟာလည်းပဲထွက်လေဝင်လေပဲယဟန္တာဖြစ်ဖို့အကျင့်ဟာလည်းပဲထွက်လေဝင်လေပဲဇန်တရားတွေဘိညာဉ်တရားတွေကိုရချင်လို့ရှိရင်လည်းထွက်လေဝင်လေပဲထွက်လေဝင်လေရဲ့တန်ဖိုးကဘယ်လောက်ကြီးတယ်လဲလူတွေမှာ40နဲ့မြအသက်ရှင်ဖို့အတွက်ဒီလေလေးဟာရှူလိုက်ထုတ်လိုက်ရှူလိုက်ထုတ်လိုက်လုပ်နေကြတာမဟုတ်လားအဲ့ဒီလေလေးကိုအသုံးမချဘူးဆိုလို့ရှိရင်အလားတူကုန်မသွားဘူးလားနော်လောကမှာလူတွေဟာဒါကြောင့်မို့လို့ဘာလဆိုတာတဲ့အသက်ရှူုံရှူတတ်တယ်တဲ့အသက်ရှူတဲ့လေပေါ်မှာအသုံးချပြီးဘာပညာမှမရတာဘာလလို့ခေါ်တယ်ဘာလရဲ့အထိပ္ပယ်တစ်ခုဖွင့်ထားလူတိုင်းကလူတွေမကဘူးလေတိရစ္ဆာန်တွေအသက်ရှူတဲ့တိရစ္ဆာန်တွေမှလည်းဒီလိုပဲရှုခဲ့လောက်နေတာပဲလေနှာခေါင်းကရှူလိုက်ထုံလိုက်ရှူလိုက်ထုံလိုက်ဒီလေလေးကအသက်ရှင်ဖို့အတွက်လေးပဲအသုံးချတယ်ဘာအတွက်မှအသုံးမချဘူးသူတော်ကောင်းတွေကတော့ကိုယ်တဏ္ဍာမှာ24နာရီအစဉ်ဆက်မပြတ်ဖြစ်ပြီးအသက်ရှင်ဖို့အတွက်များစွာအသုံးဝင်နေတဲ့ဒီလေလေးကိုကမ္မထာအာယုန်တစ်ခုဖြစ်ဖြစ်အသုံးချလိုက်မယ်ဆိုလို့ရှိရင်ကိုပါရမီကလည်းရှိတယ်ကျိုးလည်းကျိုးစားတယ်စိတ်ဆန္ဒတွေကလည်းလုံလောက်တယ်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဇန်နေမဖို့ရပြီးနိဗ္ဗာန်ရှိအောင်ရတော့နိုင်တာပဲဒီလိုနဲ့ရတယ်ဘောရမမြတ်စွာဘုရားအလောင်းတော်ဟာဟောဒီထွက်လေဝင်လေလေးပေါ်မှာအခြေပြုပြီးတော့ဇန်တရားတွေရတာထိုဇန်တရားတွေကိုဝိပဿနာအဖြစ်ပြောင်းလဲပြီးတော့ရှုမှတ်လိုက်တဲ့အခါကျတော့ဝိပဿနာကျင့်စဉ်တစ်ခုအောင်မြင်ပေါက်သွားလို့မဲ့၄ပါးအဆင့်ဆင့်ခုပြီးနောက်ဆုံးဖျားစွာဖြစ်သွားတယ်။ဒီကျင့်စဉ်ပဲဒီအာရုံနဲ့သွားတယ်နော်။ဒါကြောင့်မို့လို့တမထကျင့်စဉ်တစ်ခုကိုကျင့်တော့မယ်ဆိုရင်ထွက်လေဝင်လေလေးကိုဘယ်ပုံသုံးချခန္ဓာကိုယ်ဣရိယာပုတ်တစ်ခုရွေးရဣရိယာပုတ်တစ်ခုရွေးတယ်ဆိုတာလမ်းလျှောက်နေမယ်ဆိုလို့ရှိရင်လှုပ်ရှားနေသည့်အတွက်ကြောင့်စိတ်ကလမ်းကိုကြည့်ရတာတစ်မျိုးထွက်လေဝင်လေကိုရှုရတာတစ်မျိုးဆိုပြီးတော့လမ်းလျှောက်ပြီးထွက်လေဝင်လေမှတ်မယ်ဆိုလို့ရှိရင်စိတ်ဟာအလုတ်များတယ်အဲ့ဒီနည်းရတယ်မသိတော့ဘာဖြစ်လို့လဲလမ်းလည်းကြည့်အောင်မယ်ထွက်လေဝင်လေလည်းရှုအောင်မယ်ဆိုအလုတ်တွေမပေါ်ဘူးလားမကြည့်ရင်လည်းခလုတ်တိုက်တယ်လေနော်ခလုတ်တိုက်ပြီးလဲနိုင်တယ်ဒါကြောင့်မို့လို့လမ်းလည်းကြည့်ရအောင်မယ်ထွက်လေဝင်လေလည်းရှုအောင်ဆိုအလုတ်ရှုပ်အဲ့ဒါကြောင့်လမ်းလျှောက်ပြီးတော့အာထုတ်မတ္တရအာထုတ်လို့ရင်ခန္ဓာကိုယ်ကြီးလဲမသွားအောင်ထိန်းထားရအောင်မတတိအလုပ်တစ်ခုပိုးလိုက်ရအဲ့ပြီးတော့အာထုတ်မယ်ဆိုကြလို့ရှိရင်လည်းလုံလဝိရိယကရော့ပြီးမကြခင်အိပ်ပျော်သွားတယ်အဲ့ဒီစနစ်ကတော့ဇိမ်ခံသောအာရှိတယ်ဒါကြောင့်မို့လို့လဲလျောင်းပြီးဣရိယာပုတ်လဲလျောင်းနေတာလည်းမမှန်ဘူးလမ်းလျှောက်နေရင်လည်းမကောင်းနေဘူးထိုင်လဲလျောင်းနေရင်လည်းမကောင်းဘူးလမ်းသွားနေရင်လည်းမကောင်းဘူးရပ်နေရင်လည်းမကောင်းဘူးအကောင်းဆုံးဣရိယာပုတ်ကဘာလို့ဆိုလို့ရှိရင်မတ်မတ်ကလေးထိုင်နေတဲ့ဣရိယာပုတ်ဒီငြိမ်သက်တယ်ဒါကြောင့်မို့လို့အာနာပါနကမ္မထာအထုတ်တဲ့ပုဂ္ဂိုလ်တိုင်းကမြတ်စွာဘုရားကပန္လင်ကံအာဟုစိတ်တော်ဟာတင်ရင်ခွေးထိုင်ပါတဲ့ခန္ဓာကိုယ်ကတင်ရင်ခွေးထိုင်လိုက်မယ်ဆိုလို့ရှိရင်ခါထက်ခန္ဓာကိုယ်လေးကိုဆန့်ထားတယ်တင်ရင်ခွေးထိုင်လိုက်တဲ့အခါကျတော့လူဟာလှုပ်ရှားမှုနည်းပြီးတော့ငြိမ်သက်မှုကိုဥစားပေးတာအိတ်နေတာလို့လည်းဒီစိတ်ခံလုံးတာမဟုတ်ဘူးလမ်းလျှောက်နေတာတို့မတ္တရနေတာတို့လို့မဲတင်းစရာလည်းမရှိဘူးဒါကြောင့်မို့လို့တင်ရင်ခွေးထိုင်အမျိုးသမီးတွေဆိုရင်ထက်ဝက်ပလင်ပေါ့အမျိုးသားတွေကတင်ရင်ခွေးထိုင်ရော
တင်းရင်ခွေးထိုင်ပြီးတဲ့အခါကျတော့ခါထက်ကိုယ်ကိုဆန့်ကံကလေးထားတဲ့ဘာဖြစ်လို့ဆန့်ကံကလေးထားခိုင်းတာတော့ဆိုရင်ခါမှာအယိုးအစ်စ်ကလေးတွေရည်တွက်ကြည့်မယ်ဆိုရင်18ခုလောက်ရှိတယ်အဲ့ဒီအယိုးလေးတွေကမတ်မတ်ကလေးထားမှမထားဘဲနဲ့ခါလေးကုန်းနေမယ်ဆိုရင်အယိုးလေးကတစ်ခုနဲ့တစ်ခုဖိနေသည့်အတွက်ကြောင့်ကြာလို့ရှိရင်ခါကြိုက်တဲ့ယောဂခါညောင်းတဲ့ယောဂဝေဒနာခါအောင်တဲ့ဝေဒနာတွေဖြစ်လာနိုင်တယ်။ဒါကြောင့်မို့ခန္ဓာကိုယ်ရောခေါင်းရောမတ်မတ်ကလေးထားလို့ပြောတာနော်။စာပေကဒီတရားထိုင်ခြင်းကိုသိချတဲ့လေပမ္လင်ကံအာဟုစိတ်တော်တင်းရင်ခွေးထိုင်ပြီးဥစုံကာယံပဏိဒါယခါထက်ခန္ဓာကိုယ်ကိုမတ်မတ်ကလေးထားခေါင်းထီအောင်မတ်မတ်ကလေးထားမတ်မတ်ကလေးထားတဲ့အခါကျတော့အစ်စ်ကလေးတွေကဖြောင်းဒီကုလုံးမှရှိတယ်အစ်စ်ကလေးတွေကဖြောင်းပြီးမတ်မတ်နေအဲ့ဒါလိုနေပြီးတဲ့အခါကျတော့ပရိမုခံတတိဥပတိပိတောအာယုံဘက်ကိုစိတ်ကိုလွတ်လိုက်အာယုံကိုစိတ်ကိုဥတည်ထားပရိမုခတတိဥပတိပိတောဘယ်ကိုတတိထားမှာတော့ဆိုလို့ရှိရင်နှာခေါင်းကနေကလေးထွက်နေတဲ့နေရာထိတဲ့နေရာလေးကိုတတိထားလို့ပြောနာသီးပြားလေးမှာနှာခမ်းတူတဲ့လူကြတော့နှာခေါင်းကြားမှာထိနှာခမ်းရှည်တဲ့လူကြတော့နှာခမ်းထိပ်ဖြားမှာလေလေးရတာထိဆိုလိုတာကဘယ်လိုပုဂ္ဂိုလ်ပဲဖြစ်ဖြစ်ကိုယ်နှာခေါင်းမှာအသက်ရှူသွင်းလိုက်တဲ့အခါလေထိတဲ့နေရာရှက်ထုတ်လိုက်တဲ့အခါမှာလေထိတဲ့နေရာအဲ့ဒီထိတဲ့နေရာလေးကိုစိတ်ကိုထားပါလို့ပြောတာနော်ဒါတဝထစစ်စစ်ရှင်းတော့မယ်အာနာပါနနဲ့ဆိုလို့ရှိရင်အဲ့ဒီလိုလေလေးကိုမှန်မှန်ကန်ကန်မှန်မှန်လေးနဲ့ဖြည်းဖြည်းလေးရှူတချို့ကြတော့သမာဓိမရနိုင်လို့သမာဓိရအောင်ဆိုပြီးတော့ပြင်းပြင်းထန်ထန်ရှူတဲ့နည်းလည်းရှိတယ်အဲ့ဒီနည်းကတော့သာလာပိလာနည်းမဟုတ်ဘူးကြိုက်တဲ့ပုဂ္ဂိုလ်တွေကလုပ်နေကြတာနော်ရှုခဲ့လုပ်တဲ့နည်းကအဲ့ဒါကြာလို့ရှိရင်မောပြီးတော့သွားတတ်တယ်လူကမောသွားအဲ့ဒါကြောင့်မလို့ပင်ကိုရှုနေကြအနေထားလေးခန္ဓာကိုယ်မှာပင်ကိုရှုနေကြအနေထားလေးတိုင်းရှုရပါမှန်မှန်စိတ်ကြည်ပါလေအကုန်လုံးဖြေလျော့ထားလိုက်တင်းရှင်းကြီးလုပ်ထားလိုက်အာယုန်လေးတစ်ခုပေါ်မှာစိတ်ကလေးကိုလွတ်ထားပြီးတော့စိတ်လေးကိုငြိမ်းနေအောင်စိတ်ထဲမှာတင်းကျပ်နေတာမရှိစေဘဲနဲ့ခန္ဓာကိုယ်ထဲမှာလည်းတင်းကျပ်နေတာမရှိစေဘဲနဲ့အားလုံးအကျော်တွေဖြေလျှော့ပြီးတော့နာလေးပြားပေါ်မှာလေလေးထိတဲ့နေရာကိုစိတ်ကိုငြိမ်အောင်ထားပါလို့ပြောတာနော်အဲ့လိုထားလိုက်တဲ့အခါကျတော့ရှုရင်လေလေးကိုအာရုံပြုပြီးတော့နေရင်ကနေစိတ်ကလေးငြိမ်လာနော်ထွက်လေဝင်လေလေးကိုဒီလိုရှုမှတ်နေတာကိုဒါကိုဘာနမိတ်လို့ခေါ်လို့ဆိုရင်ပရိကမ္မနမိတ် preliminary object sign of preliminary ဘာလို့ပြင်ဆင်ပေးနေတဲ့အာယုနမိတ်လို့ပြောတာနော်အဲ့ဒီအာယုနမိတ်ကလေးဟာအတော်လေးကြားလာတဲ့အခါကျတော့တော်တော်ကိုထင်ထင်ရှားရှားပေါ်လာတယ်စိတ်ထဲမှာတော်တော်ထင်ထင်ရှားရှားကြီးဖြစ်လာတော်တော်ထင်ထင်ရှားရှားဖြစ်လာတဲ့အခါကျလို့ရှိရင်စိတ်ကမှတ်ယူလာနိုင်တဲ့အနေအထားမျိုးရောက်လို့ရှိရင်ဥက္ကဟနမိတ်လို့ခေါ်တယ်နောက်ဆုံးကျတော့ဘာပေါ်လာတော့ဆိုဒီထွက်လေဝင်လေလေးဟာပုံတံလေးပြောင်းလာတယ်ကိုယ်စိတ်ထဲမှာဖြစ်လာတာသူကပြောင်းတာမဟုတ်စိတ်ကပြောင်းလေလေးကိုရှုနေတဲ့စိတ်ကလေးကဘလို့မြင်လာတော့ဒီထွက်လေဝင်လေလေးတွေကဘာဖြစ်လာတော့ဆိုတော့မိโกဒံလေးထွက်လာတယ်လို့မြင်လာတယ်တချို့ကျတော့ပလဲလုံးကလေးထွက်လာတယ်လို့မြင်ရတချို့ကျတော့နှာခေါင်းနာသီးပြားမှာဒီဘောလုံးလေးကလဲနေတယ်လို့မြင်လာမျိုးလည်းရှိအမျိုးစုံမြင်လာအဲ့တော့မိโกဒံကြီးလို့လည်းမြင်လာတယ်အာယုံအလင်းတန်းကြီးတစ်ခုထွက်နေတယ်လို့လည်းမြင်လာတယ်ပလဲလုံးလေးတွေထွက်နေတယ်လို့လည်းမြင်လာတယ်ဒါလူတစ်ယောက်နဲ့တစ်ယောက်အမှတ်တင်ညာခြင်းမတူသည့်အတွက်ကြောင့်ဖြစ်ပေါ်လာတဲ့အာယုံနမိတ်ကတစ်ယောက်နဲ့တစ်ယောက်မတူဘူး
Any iron the make all that listen, any iron the make on my second a lower me. That the Maya look hard. Any the make on my second Shuma Pamia with the money, some article, Yin pay like a Kajal. Parichella, Musu. Koyatanama, Niwarana, Tayasula, Yena, Pari Yena. Ayo Kansajan Sandari Yena Kansajan say Gambis Sandalo Sole Piosia Shunzia Boma Pioshun Jenet Lova Nela Ayo the group of my Mondi Sanjanet Warari Shikapa Say many Madep say Tema Pumani Piapa Say that the Yoja The iron set me up. Say her son names one machine on Soy Tadi, Jadora, Tari Bishiro. To Shuman the iron bomb leve, Homa Hopa Malasure, a duty, Tandayari, and Mishiro. Era Mashira, never not the young Ava Kendora, the Piota, no? The girl came on low items, Tamadi son Ari, Pesha. Go say Kama, say Chin Peshani. Say Kama, go not do it, and yet Jiri Hamalaro, neither another young Ava had no up your Kendor. No up your Kendor below. Konara, Namay, and Linda Tomo, Migo Tanley Naku bomb, the iron Namay bomber. But reception is also the iron Namay bomber, say Kuni that is born. Say Kuzura, say Ayo Mama Kunina. Solura, Panku Bede, the Bobo, say Ne Ayonea, Mapati Nida, say Kune Lokora, no? And I was happy to join with that. With that, the morning. Maybe a sick label, Ayo Mama, don't put it. Any the body had 10 years as a polar, 2 years sons of Jetty, a caller. All of them, the make leave of my Koya say has since in the jet. Say, cool needed. The wit at the body, Paula, eh? Never do any Ayo Lane and say Kalibu. Chin down Tagalu, Ayo Mama say Kalia, you will be on the Wisanga, so that the Paula. Chancy there, look, Malu Joja. Chancy there's the Ayo Nadim and you wear there. Say Ionet Quam, American 20 eruption. That we are Sway that day. Nabilo Bajela resolution. Any Io Nevoma, Kona Bigoda and Lenda Nevoma, say clear, Nichai. That pity to call. Chinna Nichai. Nichai Nida, Varicilla, Koyo say your current. Think, Kanako Malay, Yanga, Yara, Kaja, Kara, Michu, Piao, say Tamale, Pura Banana, Michu, and Piao, say Kalia, Changi, to Kato. Every little chinny, but it was only that also, now by my Tamadi, so the swan Ara, Kona, Ione, say that woman. Guamadon, Tenda, Bounty like that, Kajaro. Say Kuninaga with that, Jansi Nidaga with Sana, Nichai Nidaga, Bidi, Koyose, your Yanchan Dora, Tuka, or Tine Nidaga, Ikagada, Rosabi. Eraro, San Engangava Lokon. Eri Engangava, the need a son that the Pidin, a low lady, the Iron the need a low. Hanjani let the Ayo Mama, and don't know the saying that, but Masanyana no call. Ayo the Guma, Susan leadership. I don't know, but Masanyani so the Pogo Diama, Bari Pilla, don't know so in. See, we will say what Kami he. Yes, you got GP, Josea, Ayo Naga, Naka, Josea, Ayo Nakanga, and Nanya, Josea, Ayo Leagari,
ရက်ပြီးတော့လက်ရက်ပြီးတော့ပြောစရာအာယုံခန္ဓာကိုယ်ကထိတွေ့ပြီးပြောစရာအာယုံဆိုတဲ့ဒီကာမတွေကနေသူလွတ်လပ်ဒီပုံမှာလုံးဝစိတ်မရောက်တော့နော်မျက်စိနဲ့မြင်ပြီးပြောတဲ့အပျော်မျိုးမရှိတော့ဘူးနားကကြားပြီးပြောတဲ့အပျော်မျိုးတွေမရှိတော့ဘူးအဲ့ဒီကာမတွေကလုံးဝကိစ္စသွားအဲ့ဒီကာမဆိုတဲ့ဒီပြောစရာအာယုန်ဒီပေါ်မှာပြောခြင်းနေတဲ့ဒီလောဘကိစ္စသွားမှစံဆိုတာရနိုင်တယ်ဒါမကင်းရင်မရဘူးတဲ့သူကဥပမာပါနဲ့တူလို့ဆိုရင်ဟိုဘက်ကရောက်ချင်တဲ့ပုဂ္ဂိုလ်ကဒီဘက်ကကိုစွန့်ကိုစွန့်အောင်ဒီဘက်ကကိုမစွန့်ခွာဘဲနဲ့ဟိုဘက်ကရောက်တယ်ဆိုတာမရှိဘူးဒါကြောင့်မို့စာပေမှာဝိဝိစေဝကာမေဟိကာမတွေကနေလုံးဝစွန့်လွတ်ပြီးသားဖြစ်သွားရမယ်ဝိဝိစေဝအကုသလေဟိဓမ္မေဟိကျန်တဲ့အကုသိုလ်တရားတွေလည်းမဖြစ်တော့ဘူးအဲ့ဒီအချိန်မှာငြိမ်သွားပြီလို့ဆိုတယ်ဘာတွေမဖြစ်တော့လဲဒေါသတွေမဖြစ်ဘူးမာမာနတွေမဖြစ်ဘူးအိတ်တာတွေမဖြစ်ဘူးမစ္စရိယာတွေမဖြစ်ဘူးစိတ်ရဲ့အညစ်အကြေးတွေတခုမှမဖြစ်တော့ဘူးလို့ဆိုတယ်အဲ့ဒီမဖြစ်တော့ပဲလေဘာတွေလာနေလဲဆိုဝိဝေကဇံအဲ့ဒီကာမဂုဏ်အာယုန်တွေကလွတ်သွားပြီးတော့ဖြစ်ပေါ်လာတဲ့ပိဋိဒုက္ခနှစ်ချိုက်နေတာနဲ့ချမ်းမြေ့နေတာဟောဒီသဘာဝလေးနှစ်ခုလက်တွေ့ခံစားရတယ်ဒါကိုဝိဝေကဇပိဋိဒုက္ခလို့ခေါ်တယ်ကင်းကွာလွတ်လပ်ပြီးတော့ကာမဂုဏ်အာယုန်တွေကစိတ်ကင်းကွာသွားပြီးတော့ချမ်းမြေ့ကြည်နူးနေတဲ့ကြည်နူးမှုလောကလူတွေရဲ့ကြည်နူးမှုကဘာနဲ့ကြည်နူးတာလဲဆိုကိုမြင်နေတဲ့အာယုန်လေးကိုကြည့်ပြီးကြည်နူးကြတယ်လေခါတိုင်းဟုတ်လားနားကကိုကြိုက်တဲ့သချင်းလေးထောင်ပြီးတော့ကြည်နူးကြတယ်နှာခေါင်းကကိုကြိုက်တဲ့အမွှေးနန်းတာကိုရှူပြီးတော့ကြည်နူးကြတယ်လျှာကလည်းကိုကြိုက်တဲ့အစာလေးကိုစားပြီးတော့ကြည်နူးကြတယ်ခန္ဓာကိုယ်ကလည်းကိုထိတွေ့နေတာလေးထိတွေ့ပြီးတော့ကြည်နူးကြတယ်ဒါကကာမကြည်နူးမှုလို့ခေါ်တယ်အဲ့ဒီကာမကြည်နူးမှုနဲ့မတူတဲ့ကာမအာယုန်တွေကိုကျော်လွှားသွားပြီးတော့ဒါတွေကိုစွန့်လွတ်ထားပြီးခုနကပြောရတဲ့အလင်းတန်းလေးသို့မဟုတ်မိโกတန်းလေးလို့ဆိုတဲ့နမိတ်အာယုန်လေးနဲ့ကြည်နူးနေတဲ့ကြည်နူးမှုမျိုးတဲ့ဒါကပထမဇန်အဆက်ကိုအဲ့ဒီလိုရသွားတယ်လို့ပြောတယ်ဇန်ရတာနဲ့ကျွတ်ဇန်ပြန်တယ်လို့ထင်တယ်ဇန်ဆိုတာပြန်တာမဟုတ်ဘူးဗမာစကားမှာဇန်ပြန်တယ်လို့ပြောမယ်ဇန်ပြန်တာမဟုတ်ဘူးနော်ဇန်ဆိုဒီမှာအတိတ်ကနှစ်ခုပေးထားတယ်ဇန်ဆိုဒီမှာလောင်ကျွမ်းနေဆိုတဲ့အတိတ်ကတစ်ခုအာယုံပေါ်မှာစူးစိုက်ပြီးတော့ကပ်ပြီးတော့ရှုနေမှုဆိုတာတစ်ခုအတိတ်ကနှစ်ခုရအခုလိုပထမဆံရလာပြီဆိုတာနဲ့တည်းတည်းစိတ်ရဲ့အညစ်အကြေးဖြစ်တဲ့နိဝရဏတရားတွေကိုလောင်လိုက်တာမရှိတော့ဟောမီးနဲ့တစုံတစ်ခုကိုလောင်ပြလိုက်တဲ့ကဥပမာနဲ့စက္ကူကိုမီးရှို့လိုက်လို့ရှိရင်စက္ကူလောင်လိုက်တယ်လို့ပဲဒီတဘာဝတရားတွေကကံကောင်းအာယုန်တွေကိုလောင်လိုက်တဲ့ဆိုဖြည့်ဆည်းပြလိုက်တာမရှိတော့ဘူးဒါပြောနောက်တစ်ခုကနမိတ်အာယုန်လေးပေါ်မှာစိတ်ကလေးကစူးစိုက်ပြီးတော့ကြည်နေတယ်အဲ့ဒီစူးစိုက်ပြီးရှုနေတာကိုပဲဇာနာဇံလို့ခေါ်တာတဲ့အဲ့ဒီဇံဆိုတဲ့အထဲမှာဘာနဲ့ဖွဲ့စည်းထားတော့လဲခုနပြောတဲ့အာယုံပေါ်မှာစိတ်ကူးနေတာရဲ့ကြံစည်နေတာရဲ့နှစ်ချိုက်နေတာရဲ့ချမ်းမြေ့နေတာရဲ့တည်ငြိမ်နေတာရဲ့ဆိုတဲ့စိတ်ရဲ့စွမ်းအား၅မျိုးနဲ့ဖွဲ့စည်းထားတာကိုဇံလို့ခေါ်တယ်အဲ့ဒီပထမဇာကနေနောက်ဒုတိယကျတော့ဘာကိုကြော်လွှားလိုက်တော့ဆိုစိတ်ကူးနေတာမလို့တော့တမာရီဆွမ်းအားကိုမြှင့်လိုက်တာနဲ့တကယ်လည်းစိတ်ကူးနေတာကြံစည်နေတာမပါတော့ဘဲနဲ့ဘာဖြစ်သွားလို့ဆိုရင်နှစ်ချိုက်နေတာတည်ငြိမ်နေတာကြည်နူးနေတာချမ်းမြေ့နေတာရဲ့နှစ်ချိုက်နေတာရဲ့ကြည်နူးနေတာရဲ့တည်ငြိမ်နေတာရဲ့ဒီ၃မျိုးနဲ့နေတာဒါကိုဒုတိယဇာလို့ခေါ်တခါအဲ့ဒီထဲကနေပြီးတော့နှစ်ချိုက်နေတဲ့သဘောတရားကြီးစိတ်ရဲ့လှုပ်ရှားမှုသဘောဖြစ်ပြီးအတွက်ကြောင့်အကြည့်မြင်လာလို့အဲ့ဒီနှစ်ချိုက်မှုကိုမလိုလားလို့နှစ်ချိုက်မှုကိုဖယ်ရှားလိုက်တဲ့အခါကျတော့
ကိုယ်ရောစိတ်ပါချမ်းမြေ့နေတာရဲ့တည်ငြိမ်နေတာရဲ့ဟောဒီနှစ်ခုတည်းနဲ့သွားနေတာတတိယဆံလို့ခေါ်တယ်အဲ့ဒီကနေတခါကိုယ်ရောစိတ်ရောသိမ့်နေနဲ့ချမ်းမြေ့နေတဲ့သဘာဝကိုမလို့ချင်ဘူးစိတ်လှုပ်ရှားမှုတစ်ခုကိုဘာမှမလို့ချင်ဘူးခံစားမှုတွေကိုမလို့ချင်ဘူးလို့ဆိုပြီးတော့ဒုက္ခကိုဖယ်ရှားလိုက်တဲ့အခါကျတော့ဘာမှလှုပ်ရှားမှုမရှိတဲ့တည်ငြိမ်နေတဲ့ဥပေက္ခနဲ့တမာတိစွမ်းအားအဲ့ဒီနှစ်ခုတည်းနေတာကိုသုထဆံလို့ခေါ်တယ်အဲ့ဒီသုထဆံရောက်သွားလို့ရှိရင်လူရဲ့စိတ်စွမ်းအားဒီအဆင့်အမြင့်ကိုရောက်သွားပြီအဲ့ဒီလိုအမြင့်ရောက်သွားပြီဆိုလို့ရှိရင်သူစွမ်းဆောင်နိုင်တာတွေဘာတွေစွမ်းဆောင်နိုင်လို့ဆိုရင်ဒီအချိန်မှာအဘိညာဉ်တကိုးလို့ဇံပြန်လာလို့ဆိုတာဒီအဆင့်ရောက်မှလုပ်လို့ရတယ်ပေါ့ဒီအဆင့်ဆိုတာလဲလွယ်လွယ်ကူကူနဲ့ရတာမဟုတ်ဘူးတစ်ခုနဲ့တစ်ခုစွမ်းရည်တတိတွေမြင့်အောင်အချိန်ချင်းအထက်ထပ်လုပ်ဖို့လိုတယ်တဲ့အဲ့ဒီအချိန်ချင်းထပ်ထပ်ကြိုးစားလိုက်လို့ရှင်ဟောဒီဇံရထားတဲ့ပုဂ္ဂိုလ်တယောက်ဟာအဘိညာဉ်ထိအောင်ပေါက်ရောက်သွားပြီဆိုလို့ရှင်မြေရှိုးတာတို့မိုးပြန်တာတို့ဟောတကုတ်အမျိုးမျိုးဖန်ဆင်းတာတို့သူကတောက်နိုင်စွမ်းနိုင်သွားအဲ့ဒီလိုဖန်ဆင်းတဲ့အခါမှာလည်းပဲတဘာဝကြတဘာဝကိုဆန့်ကျင်ပြီးတော့ဖန်ဆင်းလို့မရဘူးတဘာဝအတိုင်းဖန်ဆင်းရဆိုတော့ရေပေါ်လမ်းလျှောက်ပြကြလို့ရှိရင်ရေကိုမာကျော်သွားအောင်ဖန်ဆင်းရမယ်ပြီးတော့မှလမ်းလျှောက်လို့ရအနုဆိုရေပေါ်ဒီတိုင်းသွားလမ်းလျှောက်ရင်မြုပ်သွားမှာပဲဒါတဘာဝမြေရှိုးခြင်းနဲ့ဆိုရင်သူရှိုးမဲ့နေရာကိုဟာလာဟင်းလင်းဖြစ်အောင်တွင်းကြီးလိုဖြစ်သွားအောင်ဖန်ဆင်းရမယ်စိတ်နဲ့စိတ်ကူးပြီးဖန်ဆင်းရမယ်ပြီးတော့မှအဲ့ဒီဒါအပြင်ထဲကိုသူကဝင်သွားတာမျိုးဖြစ်ရတယ်။ကောင်းကင်ကိုလမ်းလျှောက်သွားခြင်းနဲ့ဆိုရင်လည်းသူသွားမဲ့လမ်းကိုလမ်းကြောင်းဖန်ဆင်းရမယ်ပြီးတော့မှအဲ့ဒီလမ်းပေါ်မှာလမ်းလျှောက်အောင်ဆန့်ကျင်ပြီးတော့လုပ်လို့မရဘူးဒါကြောင့်မလို့ supernormal power လို့ခေါ်တယ် supernatural မဟုတ်ဘူး nature ရဲ့အပေါ်မှာကြော်လို့မရဘူးလို့ဆိုလို့တဘာဝအတိုင်းသွားတယ်ဒါတကူဖန်ဆင်းတဲ့အစဉ်အဲ့တော့သမထချင်းစဉ်တစ်ခုကပေါက်ပေါက်ရောရောကျင့်လိုက်လို့အောင်မြင်သွားလို့ရှိရင်အခုလိုအဆင့်တွေတက်လာဟောဒီသမထချင်းစဉ်နဲ့စိတ်ကိုငြိမ့်နေအောင်လုပ်ထားပြီးတော့တနေ့ကုန်နေလို့ရတယ်2ရက်နေလို့ရတယ်3ရက်နေလို့ရတယ်ဟောဒီစွမ်းအားတွေနဲ့စိတ်စွမ်းအားတွေနဲ့ရုပ်ကိုဖြည့်တင်းထားတဲ့အတွက်ကြောင့်ရုပ်မှာနာတာကျင်တာဆိုတာမရှိဘူးလေကြိုက်တာခဲတာဆိုတာမရှိဘူးရုပ်ခန္ဓာကိုယ်ကြီးကပေါ့ပြီးတော့အကုန်လုံးငြိမ်းချမ်းနေတယ်ဒါကြောင့်မို့လို့ဘုရားယဟန္တာတွေဟာဟောဒီဇံဝင်စားတယ်ဆိုတာအဲ့ဒါပြောတာဒိဋ္ဌဓမ္မဒုက္ခဝိဟာရတဲ့မျက်မှောက်ဘဝမှာချမ်းသာမှုအတွက်ဇံဝင်စားကြတယ်အဲ့ဒီလိုအကျင့်မျိုးကိုဒါသမထချင်းစဉ်လို့ခေါ်တယ်ဒါအစစ်အမှန်သမထချင်းစဉ်နော်အဲ့ဒီသမထချင်းစဉ်ကိုအပြစ်မပြောရဘူးဘုရားသာသနာနဲ့ကျုံနေတဲ့အချိန်မှာသမထကိုမကျင့်ရဘူးလို့မပြောရဘူးဘုရားကိုယ်တိုင်လည်းကျင့်တယ်ယန္တာကိုယ်တိုင်လည်းကျင့်ကြတယ်အချိန်ချင်းနဲ့ဆံဝင်စားကြသမထကျင့်စဉ်ဆိုတာကျင့်ရတယ်ကဲသမထရဲ့လမ်းဆုံးကဘာတော့လို့မေးလို့ရှိရင်သူ့ရဲ့အကျိုးလမ်းဆုံးကတော့အဘိညာဉ်ပဲဒီဘဝမှာခံစားရတဲ့လမ်းဆုံးကအဘိညာဉ်ဟောနောက်ဘဝကျတော့ဘယ်ရောက်လို့ဆိုရင်ဇံမလျှောဘူးဆိုလို့ရှိရင်ဓမ္မပြည်ရောက်တယ်ပထမဇံရရင်ပထမဇံဓမ္မဘုံရောက်မယ်ဒုတိယဇံရရင်ဒုတိယဇံဓမ္မဘုံရောက်မယ်တတိယဇံသုဒ္ဓဇံဆိုတတိယဇံသုဒ္ဓဇံဘုံကြီးရောက်တယ်သူအဆင့်ဆင့်အတိုင်းသွားမယ်ဒါအသူရဲ့လမ်းအဆင့်အမြင့်ဆုံးအဲ့တော့မဂ္ဂနိဗ္ဗာန်ကိုရကျင်ပါတယ်ဆိုလို့ရှိရင်တက္ကနိပြောင်းရမယ်တဲ့သူကခုနပြောရတဲ့အလင်းတန်းလေးလိုမိကိုထန်းလေးလိုအာယုန်နမိတ်ပေါ်မှာဆက်ပြီးတော့မနေပဲနဲ့သမထချင်းစဉ်အောင်ထားတဲ့ပုဂ္ဂိုလ်တယောက်ကဝိပဿနာချင်းစဉ်ကိုပြောင်းကျင်ပြီးဇန်တရားကနေပြီးတော့ဝိပဿနာချင်းစဉ်ကိုပြောင်းကျင်ပြီဆိုဘယ်လိုပြောင်းမလဲပထမဇံဝင်စားလိုက်တယ်အာယုန်နမိတ်လေးပေါ်မှာဇံဝင်စားလိုက်တယ်ဇံဝင်စားပြီးတော့ဇံကနေပြန်ထလိုက်တဲ့အခါကျတော့ပြန်ထတယ်ဆိုတော့ပြန်ပြီးတော့ဝင်စားနေတာကိုပြန်နောက်ဆုတ်လိုက်တယ်အဲ့ဒီလိုနောက်ဆုတ်ပြီးတဲ့အခါကျတော့သူ့ရဲ့စိတ်အခြေအနေတွေက remain ဖြစ်နေတာဇ
ဆက်လက်ပြီးတော့ဒါတွေကဖြစ်နေသေးတယ်ပေါ့လူကနောက်ဆုံးလိုက်ပြီနောက်ဆုံးလိုက်ပြင်မဲ့လို့ခုနကဖြစ်သွားတဲ့စိတ်တွေရဲ့အခြေအနေဥပမာမဲ့လူတယောက်စိတ်ဆိုးပြီးသွားလို့ချင်းအဲ့ဒီစိတ်ဆိုးတာကိုပြန်ပြီးတော့တွေးလို့မရဘူးလားရတယ်နော်ကိုယ်စိတ်ထဲမှာဘာဖြစ်သွားတယ်ဆိုတာကိုပြန်စဉ်းစားလို့ရအဲ့ဒါမျိုးလိုပဲဇံဝင်စားတဲ့ပုဂ္ဂိုလ်ရဲ့စိတ်ကဇံကနေပြန်ထားလိုက်တဲ့အခါကျတော့အဲ့ဒီဇံစိတ်လေးတွေအဲ့ဒီဇံစိတ်လေးတွေကိုပဲအာယုံအဖြစ်အသုံးချပြီးတော့ဝိပဿနာကိုရှုရတယ်တဲ့အဲ့တော့ဝိပဿနာကြတော့ခုနကအလင်းတန်းလို့ပညာကိုသွားလို့ရှုလို့မရဘူးအလင်းတန်းကိုအာယုံပြုပြီးတော့ဖြစ်ပေါ်နေတဲ့ခုနကချမ်းစီတာတွေစိတ်ကူးတာတွေစိတ်ကြည်နူးတာတွေချမ်းမြေ့တာတွေဆိုတဲ့ဇာအင်္ဂါတွေကိုပြန်ပြီးတော့သူကရှုလိုက်တယ်ရှုတယ်ဆိုတဲ့အချိန်မှာရှုတော့နှစ်ခုရှိတယ်ဝိပဿနာကိုသွားတော့ရှုတော့နှစ်ခုရှိတယ်ရှုတော့တစ်ခုကဘာလို့ဆိုရင်နံပါတ်1ကသဘာဝလက္ခဏာ individual characteristic ကိုခေါ်တယ်သဘာဝလက္ခဏာသူ့ရဲ့ nature ကိုကြည့်ရမယ်လို့ပြောတယ်သူ့ရဲ့ nature ဆိုတာဘာလို့ဆိုရင်ချမ်းစီတယ်ဆိုတော့ဝိတက်ရဲ့သဘာဝကိုကြည့်လို့ရှိရင်စိတ်ကလေးကိုအာယုံပေါ်မှာပို့ပေးနေတာပါလားဆိုရင်သူ့ရဲ့ nature ကိုတွေ့တယ်ဝိသရာကိုကြည့်လိုက်လို့ရှိရင်အာယုံလေးနဲ့စိတ်လေးနဲ့ချီနှောင်ထားတာပါလားတွဲထားတာပါလားဆိုတဲ့သူ့ရဲ့သဘာဝကိုတွေ့ပီတိကိုကြည့်လိုက်လို့ရှိရင်အာယုံပေါ်မှာနှစ်ချိုက်နေတဲ့သဘောပါလားဆိုတဲ့သူ့ရဲ့သဘာဝကိုတွေ့လိမ့်မယ်ဒုက္ခကိုကြည့်လိုက်လို့ရှိရင်ကိုယ်ချမ်းမြေ့မှုစိတ်ချမ်းမြေ့မှုကိုဖြစ်ပေါ်စေတတ်တဲ့သဘောပါလားလို့ဆိုတာသူ့ရဲ့နိမိတ်ကိုသိလိုက်တယ်တမာတိကိုကြည့်လိုက်တဲ့အခါကျတော့အာယုံနဲ့စိတ်ပေါ်မှာငြိမ့်နေအောင်လုပ်တဲ့သဘောပါလားလို့ဆိုသူ့ရဲ့ဒါလေးတွေကသူတို့ရဲ့သဘာဝလက္ခဏာလို့ခေါ်တယ်ဝိပဿနာလမ်းကြောင်းပြောင်းလာတဲ့တရားနဲ့အဲ့ဒီအစစ်မှန်ဖြစ်တဲ့သဘာဝလက္ခဏာတွေကိုသိရမယ်ဥပမာနဲ့စိတ်ဆိုးပြီးတဲ့လူတယောက်ဟာဒေါသဆိုတာဟာစိတ်ကိုရောက်ရက်ခတ်ပြီးစိတ်ကိုပူစေတတ်တဲ့သဘောပါလားတည်ငြိမ်နေတဲ့စိတ်ကိုဖျက်ဆီးတတ်တဲ့သဘောပါလားလို့မတွေ့နိုင်ဘူးလားတွေ့နိုင်ပါဘူးဒုက္ခတိတိဒေါသောတည်ငြိမ်နေတဲ့အနေထားလေးတစ်ခုပြတ်မသွားဘူးလားစိတ်ဆိုးတယ်ဆိုတဲ့ကတည်ငြိမ်နေတယ်ငြိမ်းချမ်းနေတယ်ဆိုတဲ့သဘာဝလေးတစ်ခုပြတ်သွားတာလေအဲ့ဒီလိုဖျက်ဆီးတတ်တဲ့သဘောကလေးပါလားလို့သိတာဒေါသရဲ့သဘာဝကိုသိတာပဲလောဘဆိုလို့ရှိရင်အာယုံပေါ်မှာတွဲကပ်နေတဲ့သဘောလေးပါလားလို့လောဘရဲ့သဘောကိုဒီလိုမြင်တယ်အဲ့ဒီလိုပဲသဘာဝတရားတွေမှာကိုယ်ပိုင်သဘာဝကလေးတွေရှိတယ်အဲ့ဒီကိုယ်ပိုင်သဘာဝလေးတွေကိုကြည့်ရအောင်သဘာဝလက္ခဏာလို့ခေါ်တယ်ဝိပဿနာရှုတော့မယ်ဆိုရင်သဘာဝလက္ခဏာကိုအရင်မိအောင်ရှာသဘာဝလက္ခဏာကိုကြည့်ရင်ကနေဘာဖြစ်လာတော့ဆိုတော့တာမင်ညလက္ခဏာလို့ခေါ်တဲ့အများဆိုင်တဲ့လက္ခဏာတစ်ခုတိုးချဲ့ပြီးတော့မြင်လာတယ်တာမင်ညလက္ခဏာဆိုတာဘာလို့မမြဲတဲ့သဘောဆင်းရဲတဲ့သဘောစိုးမပိုင်တဲ့သဘောဆိုတဲ့အနိစ္စဒုက္ခအနတ္တတိုးချဲ့မြင်လာတယ်အဲ့ဒါတာမင်ညလက္ခဏာလို့ခေါ်တယ် universal characteristic အဲ့ဒီ universal characteristic ဆိုတာကိုမြင်လာပြီဆိုရင်ဒါဝိပဿနာထူးခြားခြားမြင်လာတယ်လို့ပြောတာအဲ့ကြပါအဲ့တော့သမထကျင့်စဉ်တစ်ခုကဝိပဿနာပြောင်းတဲ့ပုဂ္ဂိုလ်တိုင်းအခုလိုပဲပြောင်းတယ်အဲ့ဒီကနေဆက်ပြီးတော့ဘာတွေတွေးတော့ဒီသဘာဝတရားလေးတွေဟာဘယ်မှာမိဖြစ်တာလဲလို့ကြည့်ရင်စိတ်ရဲ့ဖြစ်ပေါ်ရာဖြစ်တဲ့နှလုံးသားကိုအမိပြုပြီးဖြစ်တာပါလားလို့ဆိုတယ်ရုပ်တရားတွေကိုစဉ်ဆက်မပြတ်ဆက်ပြီးတော့ကြည့်လာတတ်တယ်စိတ်ရောရုပ်ရောဒီနှစ်ခုလုံးမြင်လာပြီးတော့စိတ်နဲ့ရုပ်ဟာမတူညီတဲ့သဘောထားလေးတွေပါမြင်လာတယ်မြင်လာရင်ကနေသွားတဲ့အခါကျတော့ထိုစိတ်ရောရုပ်ရောဒီနှစ်ခုဟာသာဝရတည်မြဲနေတဲ့အရာမဟုတ်ဘူးဖြစ်လာပြီးတဲ့နောက်ပျောက်သွားတယ်ဖြစ်လာပြီးတဲ့နောက်ပျောက်သွားတယ်အကြောင်းတိုက်ဆိုင်လို့ဖြစ်လိုက်တယ်ပေါ်ပြီးရင်ပျောက်သွားတယ်ပျောက်တယ်ဆိုတာတစ်ခါမှပေါ်မလာအောင်ပျောက်သွားတာနောက်ထပ်ဖြစ်တာနောက်ထပ်အကြောင်းတစ်ခုကြောင့်ဖြစ်လာတယ်အဲ့ဒါလို့စဉ်ဆက်မြတ်ဖြစ်ပြီးပြတ်သွားတဲ့သဘောတွေမြင်လာတာအနိစ္စအဲ့ဒီဖြစ်ပြမှုကြီးဟာစိတ်ပြည့်စရာကောင်းတော့အမြဲတမ်းရပ်မရအောင်ဖြစ်နေတာဒုက္ခ
Every Boma Goa Bama Chokan names on Mashida another. Tirabari Rumina that we patana. Every Vipatana Nyanja Kona sends it. But was all Yogan and Quere Namaruba Preseganya, Quechabi or Dinian and Namaruba Preseganya. Every now there are Toyona and Chipola, a Jambiago, but perfectly the Tila, the Pisha Bregania. Every now there are Toyona, Mamere, Anissa, the wall, say the Toka the wall. Say there's a person who say that you're a hobo. Should be pianny and you were say yes, you're no. Any chicken moody, listen move, canny and say yes, Toka. Any chippy or pianny and Yakan Piano, Mayara, Koma Baina, Anata. Any the body would, if you didn't Yena and Kajaro. Tinkarari Boma, say Pielare, Ningwe Lare, Chausia Lu Mienare, Chausia Mienare, Kajara, or Sono Chenlare, Loya Lujon, Trapau Shalare, Viveka, Tinkara, the Wawa Diari Boma, say Lea, Tia Mu, Pian Yala, Era Wibatanama, Samian, so Tinkarubeka no call. Every single the Pinida Yaka, they check with the Jesus. Pero the Matana Vipatana Lana Betty on God and solution. Met Po, that's it, Joe. Met Po and a later. That Vipatana Lanya. The Matana Lanya and Nazona Aveni, they in Jamago. Vipatana Jano, Diwa Mepo, to a two babies in Mepo Yame, Neva Yamakin, that Vipatana Lanja. Pero the Matacha Vipatana will good at Lanchile. Dilo the Mataro, Machem and Vipatana Taraitoa and Nilan Lashile, Tajamolo, Janika, Namu, so we are Lota, Jana Soda, Penike, Caesar Yanle. The Matan Yanle will see Dramala, Domo Vipatana Yango, West Simala, Payan Neve, Tata. Tamatago, a yen chen Vidoma, Vipatana chen and Nishi, Vipatana road, Tarai Dambi or chen and Nishi. Dimna Nilos Aloha, Mangan and Nili Chile. Mimi Chinese that Nanawa Taloya. She go Viali will get in, she moga Tepala, Damoga Tepla, Yamoga Tepla, Namoga Tepla, Hilam Yahula. Yatai, Kuchajan Nanato. Okay. Kuchajan Nani Dwa, Kuchajan Si Dwaluya. Eram Yan Tata Techen, no Daliga she the Moga Tep all time. Eram the Matachens and so that sacred dinner on your lobby over Yan Samu 2 Eram Tamata. We got the Najan Corapo. Dina Cruz alone. What Yasaga? Palo Corrosi, Dream me victory, Tamma, Wesa Bagia. Many knows so that a single Yapon night chance in the cool of your. Wesa look for it. Wesa Saraho, a cook of Johnny, the Wesa is or Gigi Yoda Paula. Wesa Sara, Kiridari, Komba or Peshatin and the sign that you see the opinion of you, many no call. Any Gilidari Kongwasi that a Wisa Nyan Yugu, Poyo Twasi that a Chinanu, the Barons, the Matana, Vipatana. Hello, yes, of Yaga. The Matachin, Bachete. The Matachin, 16 years. 16 years, 6 on Aria. That is. 6 on Ari Yala Bajeto. A Tanaraga, Ioni Boma, Memore, Lova, who pays up in Hanging. What a jewel. Madame Chima, Judico. That year we put the night chasing out of Babi. We put the night chasing with Chenoshin, Pinyan, Tutete, Pinyan, Athenian, Shenla.
ရတဲ့မှာပြောနေပဲအနေစာဒုက္ခအနတ္တဆိုကိုယ်တိုင်တွေ့တာမဟုတ်ဘူးစာနဲ့တွေ့တာတွေပြောနေကိုယ်တိုင်ကြည့်လိုက်တဲ့အခါကျတော့မမြဲတဲ့သဘောလေးတွေထင်ထင်ရှားရှားဖြစ်လာကိုယ်တိုင်တွေ့လာတဲ့အသိဉာဏ်တွေရတယ်အဲ့ဒါကြောင့်လို့ဝိပဿနာကျင့်တာဟာအသိပညာတိုးတယ်အသိပညာတိုးတော့ဘာဖြစ်တုံးဆိုရင်အဝိဇ္ဇာဆိုတဲ့အမှန်မသိတဲ့အမှောင်ကိုဖယ်ရှားပြနိုင်တယ်ဟောတာအကျိုးဆိုလိုတာကသမထကျင့်စဉ်ကရာဂကိုဖယ်ရှားနိုင်တယ်ဘာကိုဖယ်ရှားတာတော့ရာဂကိုဖယ်ရှားနိုင်တယ်ဟောဒီရာဂကဒုက္ခပေးနေတာလေရာဂဆိုတာအာယုံလေးတွေ့ကြိုက်စရာအာယုံတွေ့လိုက်ရင်ဆိုးထားလိုက်စိတ်ကိုအယောင်ဆိုးနေအများအားဒါမျိုးတစ်ခါမြင်ပြီးနောက်ထပ်လို့ချင်းသူကအယောင်ချယ်ပေးလိုက်တာနောက်ထပ်လို့ချင်းဆွဲမဲ့တယ်အဲ့တော့သမထကျင့်စဉ်ရှင်းလိုက်လို့ရှိရင်အဲ့ဒါမျိုးမလာတော့ဘူးအာယုံပေါ်မှာအယောင်ဆိုးတဲ့ရာဂဆွဲသွားတဲ့ရာဂဆိုတာမလာဘူးမလာသည့်အတွက်ကြောင့်နောက်ထပ်ဖြစ်စရာမရှိဘူးဒီလိုဆိုတော့သမထကျင့်စဉ်ရှင်းလိုက်တဲ့အခါကျတော့တမာရီစွမ်းအားတွေထက်လာတယ်စိတ်တွေကြီးငြိမ်လာတယ်စိတ်တွေတိုးတက်လာတယ်စိတ်တွေတိုးတက်လာတဲ့အခါကျတော့တွေ့တာမှုဆိုတဲ့ကြောညံ့တဲ့သဘောတရားကိုဖယ်ရှားပြနိုင်တယ်ဝိပဿနာကျင့်စဉ်ကိုကျင့်တဲ့အခါအသိပညာတွေအသိပညာဆိုတာဘာလို့အမှန်တရားကိုနားလည်တာသဘာဝကိုသိတာသဘာဝကိုသိဖို့ဆိုတာအလွန်ခဲယဉ်တာနော်အာယုံရဲ့သဘာဝအမှန်ကိုမသိဘူးအဲ့ဒီသဘာဝအမှန်ကိုသိတတ်တဲ့အသိပညာတိုးတက်လာတယ်တဲ့အဲ့ဒီလိုတိုးတက်လာတော့ဘာဖြစ်လို့ဆိုရင်အမှန်မသိတဲ့မောဟကိုဖယ်ရှားပြနိုင်တယ်အဝိဇ္ဇာကိုဖယ်ရှားပြနိုင်အဲ့တော့ပေါင်းလိုက်တော့ရာဂကြောင့်ညင်နွမ်းနေမယ်ဆိုလို့ရှိရင်ရာဂကစိတ်ကိုညင်နွမ်းထားအောင်ညင်နွမ်းအောင်လုပ်ထားမယ်ဆိုလို့ရှိရင်အဲ့ဒီစိတ်လေးဟာလွတ်မြောက်မှုကိုရနိုင်မှာမရနိုင်ဘူးတွေ့တာမှုကဆုတ်ကင်ထားသည့်အတွက်ကြောင့်အဲ့ဒီစိတ်လေးဟာအကျဉ်းမိနေတယ်ထပ်ပေါက်မရှိဘူးဒါကြောင့်မို့လို့လူတွေမှာအကျဉ်းကျပ်မိနေတယ်ဆိုတာအဲ့ဒါပြောတဏှာရာဂရဲ့ဆုတ်ပိတ်ထားမှုဘောင်ကျော်ပြီးတော့ထွက်မသွားနိုင်ဘူးလေအချင်းချက်မိတယ်လောကကြီးတစ်ခုလုံးကိုခြုံကြည့်ရာဂရဲ့တားကောင်လေးကြီးပဲအကုန်လုံးနော်ရာဂရဲ့ချီးကျွန်လေးကြီးပဲအားလုံးကို freedom လို့ပြောနေပေမဲ့လို့ကိုပိုင်တယ်လို့ပြောပြီးမယ်လို့ဘသူကကိုကိုချုပ်ကန်စိုးမိုးထားလဲဆိုရင်တဏှာရာဂအစိုးမိုးထားတာသူ့အလိုကြပဲဖြစ်နေရတယ်ဟုတ်ကဲ့လားအတွင်းသားရှိရစိတ်ကသွားမနေဘူးလားမတော်မှန်နိုင်မှုတော့ဒါကြောင့်မို့လို့ရာဂရဲ့ချုပ်ကန်မှုအောက်မှာနေရလို့ရှိရင်မလွတ်လပ်ဘူးလေဒါတခုဒါကြောင့်မို့ရာဂကိုဖယ်ရှားပြသမထကျင့်စဉ်နဲ့ဖယ်ရှားပြတယ်အဝိဇ္ဇာကလွှမ်းမိုးထားလို့ရှိရင်ဘာဖြစ်လဲပညာဟာလွတ်လပ်ပညာရဲ့ဆွမ်းဆောင်ချက်တွေမပေါ်ဘူးတဲ့ဘာဖြစ်လို့အဝိဇ္ဇာကပညာကိုအားနည်းအောင်လုပ်ထားတယ်ဒါကြောင့်အဝိဇ္ဇာကိုဖယ်ရှားလိုက်တာနဲ့တပြိုင်နက်ပညာရဲ့စွမ်းရည်တတ္တိတွေကအကုန်လုံးထက်မြက်ပြီးတော့လာတယ်ဟောဒီကျင့်စဉ်တစ်ခုမြတ်စွာဘုရားဒီလိုခေါ်ထားဒါကြောင့်မလို့အာနာပါနကနေပြီးတော့သမထကျင့်စဉ်ကိုတိုက်ရိုက်ကျင့်မယ်ဆိုလို့ရှိရင်သမထကျင့်စဉ်ကိုကျင့်အာယုန်နမိတ်ပေါ်မှာအလုံးလောက်ကဲအာနာပါနကနေပြီးတော့သမထကိုမသွားတော့ဘူးဝိပဿနာပဲတိုက်ရိုက်သွားခြင်းပါလေဆိုတော့မရဘူးလို့ရတယ်အဲ့ဒါကြတော့အလုံးလုံးပုံချင်းကြွားသွားပြန်ပထမထွက်လေဝင်လေတွေကိုအာယုံပြုရင်ကနေပြီးတော့ဝိပဿနာအလုံးလုံးတော့မယ်ဆိုရင်အာယုံပြုရမှာတစ်ခုမကဘာလို့ဆိုရှူလိုက်တဲ့လေလေးရယ်ရှိုက်လိုက်တဲ့လေလေးရယ်ထိုလေလေးထိသွားတဲ့နာတိကြားကကာယပတာရရုပ်လေးရယ်ထိတဲ့အခါထိမှန်းသိလိုက်တဲ့စိတ်ကလေးရယ်ဘယ်နှခုတော့၃ခုဟုတ်ကဲ့ထွက်လေဝင်လေရယ်ထွက်လေဝင်လေထိတဲ့နေရာရဲ့ထိမှန်းသိလိုက်တာရဲ့ဘယ်နှခုတော့အဲ့ဒီ၃ခုကိုအာယုံပြုပြီးတော့ရှုမှတ်ရတယ်အဲ့ဒါကြတော့ဝိပဿနာလမ်းကြောင်းကိုတိုက်ရိုက်သွားတာတဲ့နော်
ကိုယ့်ဘာကိုစမ်းကြည့်ရှူလိုက်ရင်ရှူလိုက်တဲ့လေကလေးထိသွားတယ်ရှူလိုက်တဲ့လေကလေးကဝါယောဖုတ္တဗယုတ်လို့ခေါ်တယ်စာပေလိုမခေါ်တတ်ခြင်းနေပဲစေဒါလေးဟုတ်ကဲ့ဒါလေးကယုတ်တစ်ခုအဲ့ဒီယုတ်ကလေးတိုးထိသွားတဲ့နေရာလေးကကာယပတာကယုတ်တစ်ခုဟောယုတ်တစ်ခုပေါင်းစုံလိုက်တဲ့အခါကျတော့ထိတိစိတ်ကလေးပေါ်လာသုံးခုဖြစ်မလို့လားကြည့်လေမျက်စိကမြင်တာဝေကြည့်မျက်စိရဲ့အဆင်းအာရုံရဲ့ဒီတစ်ခုဆုံလိုက်တဲ့အခါကျတော့မြင်ပြီးစိတ်မပေါ်ဘူးလားအတန်ကလားလာတိုက်တဲ့အခါကြားသိစိတ်မပေါ်ဘူးလားအနက်ကနှာခေါင်းလာပြီးတော့ထိလိုက်တဲ့အခါနံသိစိတ်မပေါ်ဘူးလားအရသာကလျှာပေါ်မှာရောက်လာတဲ့အခါမှာလျက်သိစိတ်ပေါ်တယ်ခန္ဓာကိုယ်ကဒီအာယုံကခန္ဓာကိုယ်နဲ့လာထိတဲ့အခါကျတော့ထိသိစိတ်ပေါ်တယ်ဟောလေလေးကဖုတ္တဘာယုံလေလေးထိတဲ့နေရာကကာယပတာကအဲ့ဒီနှစ်ခုပေါင်းစပ်လိုက်လို့ပေါ်လာတာကကာယဝိညာဉ်စိတ်မြတ်စွာဘုရားကပါဠိလိုဟောတယ်လို့ဒီတိုင်းဟောတာပါကာယေသပတိစ္ဆဖုတ္တဗေသဥပ္ပိစတိကာယဝိညာဏံကာယပတာကယုတ်ကလေးရဲ့ဖုတ္တဘာယုံရဲ့ဒီနှစ်ခုကိုမိပြီးတော့တဲ့ထိတိစိတ်ကလေးပေါ်တာပါတဲ့ဟောအာနာပါနလုပ်ကိုဝိပဿနာတိုက်ရိုက်လုပ်ချင်ပြီဆိုလို့ရှိရင်လေကလေးရဲ့ထိုလေကလေးထိတဲ့ကာယပတာကယုတ်ရဲ့အဲ့ဒီယုတ်နှစ်ခုပေါင်းစုံလိုက်တဲ့အခါမှာထိတိစိတ်ကလေးပေါ်လာတယ်နန္တရားပေါ်လာတယ်ဆိုတာကိုသတိထားအဲ့ဒီလိုသတိထားလို့ရှိရင်ကိုယ်စိတ်ထဲမှာလေလေးကသဘာဝတစ်ခုလေလေးထိတဲ့နေရာလေးကသဘာဝတစ်ခုအဲ့ဒီသဘာဝနှစ်ခုဒီတိတတ်ခြင်းသဘောမရှိဘူးအာယုံကိုတိခြင်းသဘောမရှိဘူးအဲ့ဒီနှစ်ခုထိလိုက်တဲ့အခါပေါ်လာတာလေးကမှနန္တရားအာယုံကိုတိတတ်တဲ့သဘောပါလားကဲဓမ္မိချက်ကလေးကိုချစ်ကြည့်ပါဓမ္မိချက်ချစ်ကြည့်လို့ရှင်ဘယ်နှခုလဲစဉ်းစားကြည့်ချက်တဲ့လူရဲ့ဒီလက်ကလေးနဲ့ဖိချစ်တာရယ်ဘိန်းလုံးရယ်လက်ရယ်ဟုတ်ကဲ့အနည်းဆုံးအချမ်းပြင်းနှစ်ခုတွေ့ချင်ဘိန်းလုံးပေါ်လက်တင်ပြီးတော့ဖိချစ်လိုက်တယ်ဘိန်းလုံးကတစ်ခုလက်ကတစ်ခုအဲ့ဒီနှစ်ခုဖိချစ်လိုက်တဲ့ကဘာပေါ်လာမိတော့ကလေးပေါ်လာဟောတစ်ခုစီပဲပေါ်လာအဲ့ဒီသဘောပဲအဲ့ဒီသဘောစိတ်ကလေးကလည်းအဲ့ဒီမိတော့ကလေးပေါ်လို့စိတ်ကလေးပေါ်လာအဲ့တော့ဒီစိတ်ကလေးကသူ့ဘာသူဖြစ်တာမဟုတ်ဘူးဒီမိတော့ကလေးကသူ့အတူရှိနေတာဟုတ်ကလားမဟုတ်ဘူးခုနကဖိချစ်တဲ့လက်ရယ်ခုနကဘိန်းလုံးရယ်အဲ့ဒီနှစ်ခုပေါင်းစုံလိုက်တဲ့အခါမှာသူပေါ်တယ်ကတိတဲ့သင်ရှားတဲ့ဥပမာတစ်ခုပြောမယ်စောင်းတီးတယ်ဆိုတော့စောင်းကျိုးပေါ်လက်ကလေးတင်ပြီးတော့တီးလိုက်စောင်းကျိုးရယ်တီးတဲ့လက်ရယ်ထွက်ပေါ်လာတဲ့အပန်းဘယ်နှခုလုံးသုံးခုပေါင်းတယ်သုံးခုပေါင်းတော့အကြောင်းတစ်ခုကြောင့်အကျိုးဖြစ်လာတယ်ဆိုတာမထင်ရှားဘူးလားထင်ရှားပါဗျာအေးအဲ့ဒါကိုရှင်းရှင်းလင်းလင်းမြင်အောင်ကြည့်ပြီးဆိုလို့ရှိရင်ထွက်ပေါ်လာတဲ့အတန်လေးနဲ့အခုအသိစိတ်ကလေးပေါ်လာတာနဲ့တူတူပဲတဲ့အဲ့တော့လေလေးကရုပ်တရားထိုလေကလေးတိုက်သွားတဲ့ကာယပတာကရုပ်တရားအဲ့ဒီရုပ်တရားနှစ်ခုထိခတ်ခြင်းကြောင့်အသိစိတ်ကလေးပေါ်လာတာဒါကနန္တရားဆိုကြည့်လိုက်တဲ့အခါကျတော့ဒီမိနစ်ပိုင်းလေးဒီစက္ကန့်ပိုင်းလေးမှာဒီရုပ်နဲ့နာနဲ့ဒီနှစ်ခုပဲရှိတာပါလားလို့မြင်လာအဲ့ဒီလိုမြင်လာလို့ရှိရင်နာမရူပပရိစ္ဆေနာရုပ်နဲ့နာကွဲသွားတယ်လို့ပြောတာနော်ရုပ်နဲ့နာကွဲသွားနောက်တစ်ဆင့်တက်ပြီးတော့စဉ်းစားလာတယ်အသိဉာဏ်ဆိုတာတိုးတိုးလာတစ်ဆင့်တက်ပြီးတော့စဉ်းစားလာတယ်ဒီလေကလေးနဲ့နာသီးရားနဲ့မထိခင်ကအသိစိတ်လေးမပေါ်ဘူးထိမှအသိစိတ်လေးပေါ်ရဲဆိုလေလေးရဲ့နာသီးရားကကာပတာလာရဲ့ဒီနှစ်ခုကအကြောင်းတရားမဖြစ်ဘူးလားသူတို့ကြောင့်ပေါ်လာတာလေးကအသိစိတ်လေးကအကျိုးတရားခုနလိုစောင်းကျိုးလေးနဲ့လက်ကလေးနဲ့တိခတ်လိုက်လို့ပေါ်လာတဲ့အတန်ကအကျိုးတရားစောင်းကျိုးရဲ့လက်ကလေးရဲ့တိခတ်ရဲ့လက်ရဲ့ကအကြောင်းတရားဟောအကြောင်းနဲ့အကျိုးပြီးလိုက်ဒါကိုပစ္စယပရိက္ခညာလို့ခေါ်တယ်အခြေခံနော်
အဲ့တော့ပထမယုံနံပွဲသွားပြီးယုံနံပွဲသွားပြီးယုံနံရဲ့အကြောင်းတရားကိုသိလာပြီဒီဉာဏ်နှစ်ခုကဝိပဿနာဉာဏ်ရဲ့အခြေခံနှစ်ခုပဲတဲ့နာမရူပစာလို့ပြောရင်နာမရူပပရိစ္ဆေဒဉာဏ်ယုံနဲ့နာမ်ကိုခွဲခြားသိတဲ့ဉာဏ်ပစ္စယပရိက္ခဉာဏ်ထိုယုံနံနှစ်ခုရဲ့ဆိုင်ရာအကြောင်းကိုသိတဲ့ဉာဏ်လို့ဆိုဟောဉာဏ်နှစ်ခုအဲ့ဒီဉာဏ်တစ်ခုရထားပြီဆိုလို့ရှိရင်အာမငယ်နဲ့ဝိတ္တုတိမဲ့ဉာဏ်ကြီးမှာအဲ့ဒီဉာဏ်တစ်ခုဘုရားသာသနာနဲ့ကျုပ်တဲ့ချိန်မှာအဲ့ဒီဉာဏ်လေးနှစ်ခုကိုရှင်းရှင်းလင်းလင်းလေးရအောင်ကြိုးစားအဲ့ဒါရအောင်ကြိုးစားထားတဲ့ပုဂ္ဂိုလ်ဟာဒီဉာဏ်နှစ်ခုဖြစ်လာပြီဆိုရင်သုလသောတာပန်အငယ်စားလို့ဒီလိုပေးထားတယ်ဟုတ်ကဲ့သောတာပန်အငယ်စားဘာဖြစ်လို့သောတာပန်အငယ်စားလို့ပြောတာတော့လို့ဆိုလို့ရှိရင်ရှိလေယုတ်တဲ့နာနှစ်ခုကွဲသွားတာနဲ့တည်းနဲ့တတ္တဝါဆိုတဲ့အတွေးမရှိတော့သူဖယ်ရှားပြစ်နိုင်တယ်အမြင်ကမှန်သွားပြီအကြောင်းကိုမြင်ပြီးအတွက်ကြောင့်အကြောင်းကျိုးဆင်ញင်မှုနဲ့ပတ်သက်ပြီးတန်လျာခင်းသွားတယ်သောတာပန်ဖြစ်တယ်ဆိုတာအမြင်မှန်တာနဲ့တန်လျာခင်းတာပဲအမြင်မှန်သွားတာနဲ့တန်လျာခင်းသွားတာဟာဒါသောတာပန်ပုဂ္ဂိုလ်ရဲ့အကြည့်တွေဒါကြောင့်မို့သုလသောတာပန်လို့ဒီလိုပြောတာဘုရားသာသနာနဲ့ကြုံတဲ့အချိန်မှာအဲ့ဒီအဆင့်၄လောက်တော့အနည်းဆုံးရအောင်ကြိုးစားအဲ့ဒီကနေသင်တက်ပြီးရှုမှတ်လိုက်တဲ့အခါကျလို့ရှိရင်ခုနပြောတဲ့ဝိပဿနာဉာဏ်နဲ့အစဉ်စဉ်နဲ့နောက်ဆုံးသင်္ခါရတွေပေါ်မှာစိတ်ရဲ့ညီးငွေရာကနေသင်္ခါရတွေပေါ်မှာတည်ငြိမ်တဲ့စိတ်နဲ့ရှုမှတ်နိုင်တဲ့သင်္ခါရုပ္ပခါဆိုတဲ့ဉာဏ်အစဉ်ရောက်သွားရင်တော့ဒါဝိပဿနာမှာအစဉ်မြင့်ဆုံးပဲအဲ့ဒီသင်္ခါရုပ္ပခါဉာဏ်ရင့်တန်သွားပြီဆိုလို့ရှိရင်သင်္ခါရအာယုန်တွေဟာလုံးဝချုပ်ငြိမ်းသွားတဲ့နိဗ္ဗာန်ကိုတွေ့မှာပါတဲ့လမ်းဆုံးလို့ရှိရင်ရွာရောက်တယ်လို့ပြောရမှာလားဝိပဿနာကျင့်စဉ်မှာလည်းအာယုံဆုံးသွားရင်နိဗ္ဗာန်တွေ့မှာပဲအဲ့ဒီဖြစ်အောင်လိုက်ရတယ်နော်အာယုံဆုံးသွားတဲ့အချိန်မှာနိဗ္ဗာန်တွေ့မှာပဲသင်္ခါရအာယုန်တွေကုန်သွားလို့ရှိရင်အဲ့ဒါနိဗ္ဗာန်တွေ့ပြီပေါ့လမ်းဆုံးဖြစ်အောင်လိုက်အဲ့ဒါကြောင့်လို့သမထကျင့်စဉ်ဝိပဿနာကျင့်စဉ်ဒီကျင့်စဉ်နှစ်ခုစလုံးဟာဘုရားမြတ်စွာရဲ့သာသနာတော်မှာလိုအပ်တဲ့ကျင့်စဉ်နှမျိုးရှိတယ်အဲ့ဒီကျင့်စဉ်နှမျိုးလုံးဟာမှန်ကန်တဲ့ဒီလမ်းနဲ့ကျင့်ကြံကြိုးကိုအားထုတ်မယ်ဆိုရင်တရားချစ်ခင်သူတော်စင်ပြိဿတို့ဒီဘုရားမြတ်စွာသာသနာတော်နဲ့ကြုံတွေ့ရကြုံလိုက်လူဘဝမှာလည်းကျင့်နိုင်တယ်ကိုယ်အိမ်မှာလည်းကျင့်နိုင်တယ်ဗေဒရာပြုကျင့်နိုင်တယ်လူဝတ်ကြောင့်လည်းကျင့်နိုင်တယ်ဘုန်းကြီးရန်လည်းကျင့်နိုင်တယ်ဒီကျင့်စဉ်ဆိုတာမိမိရဲ့စိတ်တည်ငြိမ်မှုကိုကျင့်တော့အကျိုးဟာနောက်ဘဝအတွက်မျှော်လင့်နေစရာမလိုဘူးဒီဘဝကျင့်ဒီဘဝအကျိုးခံစားရမှာပဲကိုလုံနိုင်တဲ့စွမ်းအားအလျောက်ဒီအကျိုးတရားဟာရလာမယ်ဘုရားမြတ်စွာဟောတဲ့တန်တိဋ္ဌိကောအက္ခလိကောဒီကနေ့လို့ဒီကနေ့ဒီအကျိုးတရားဟာအတိုင်းအတာတစ်ခုထိတော့ရကြမှာပဲတဲ့နော်အဲ့ဒါကြောင့်မလို့သမထကျင့်စဉ်ဒီဘာလဲလဲနိဝရဏတရားဆန့်ကျင်တဲ့တရားတွေကိုဖယ်ရှားပြစ်တယ်ငြိမ်းအေးစေတယ်ဝိပဿနာကျင့်စဉ်ဒီထူးခြားတဲ့အမြင်လေးနဲ့မြင်သိစေတယ်ဒါကြောင့်မို့ဒီဉာဏ်နှစ်ခုလုံးဒီဘုရားမြတ်စွာပွင့်ပေါ်လာတဲ့အခါဘုရားဟောထားတဲ့ဒီအသိဉာဏ်နှစ်ခုစလုံးသာသနာတော်နဲ့ကြုံတွေ့တဲ့အခါတို့တွေရအောင်ကျင့်ကြံကြိုးကုပ်အားထုတ်ရမယ်လို့ကိုယ်စီယုံကြည်ပြီးကျင့်ကြံကြိုးကုပ်အားထုတ်နိုင်ကြပါစေကုန်သတည်း